ဒီကနေ့ကျွန်တော်ပြုလုပ်တဲ့ webinar လေးကတော့မြန်မာ GP Education နဲ့ USA က SGMN တင်လို့ပူးပေါင်းပြုလုပ်တဲ့ webinar လေးပဲဖြစ်ပါတယ်ရှင်။တက်ရောက်လာကြတဲ့ဆရာဆရာမများအားလုံးသိတဲ့အတိုင်းပဲလာစဉ်တတိယတနင်္ဂနွေအပတ်မှာတော့မြန်မာ GP Education ကကျင်းပပြုလုပ်နေတဲ့ webinar လေးတွေရှိပါတယ်ရှင်။ကျင်းပပြီးခဲ့တဲ့ webinar များအားလုံးကိုလည်း recording ပြုလုပ်ထားပြီး webinar ကျင်းပပြုလုပ်ဒီနှစ်ရက်ခန့်အကြာမှာတော့မြန်မာ GP Education page ရဲ့ Facebook page မှာရော YouTube page မှာရော recording video များကို upload လုပ်ပေးထားပါတယ်ရှင်။မတက်လိုက်ရတဲ့ဆရာဆရာမများအားလုံးလည်းပြန်လည်နားဆင်နိုင်ပါတယ်ရှင်။ဒီကနေ့ကျင်းပပြုလုပ်တဲ့ webinar လေးရဲ့ topic ကတော့ the art of preoperative care လေးပဲဖြစ်ပါတယ်။ပြောကြားမယ့်ဆရာကတော့ဒေါက်တာဝင်းမြင့်အောင် MBBS Doctor of Medicine FRCP FACP MBA University of Florida Jacksonville USA ကပဲဖြစ်ပါတယ်ရှင်။ဆရာက presentation ကိုတနားရီခန့်ပြောကြားသွားမှာဖြစ်ပါတယ်ရှင်။နောက်ထပ်နိုင်ဝက်ခန့်မှာတော့ဆရာဆရာမတို့ရဲ့မေးခွန်းလေးတွေကိုပြန်လည်ဖြေကြားသွားမှာပါ။ဒီ presentation လုပ်နေတဲ့အတော်အတွင်းမှာဆရာဆရာမတို့မေးမြန်းလို့ဒီများကိုလည်းchat box ကနေမြန်မာလိုဖြစ်စေအင်္ဂလိပ်လိုဖြစ်စေမေးမြန်းနိုင်ပါတယ်ရှင်။လူကိုယ်တိုင်မေးမြန်းလိုပါကလည်း presentation ကျင်းပပြုလုပ်သည့်အချိန်မှာ mic ဖွင့်ရမေးမြန်းနိုင်ပါတယ်ရှင်။အခုဆိုရင် webinar ကျင်းပပြုလုပ်တော့မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီကနေ့အကြောင်းအရာကိုပြောကြားပေးမယ်ဆရာကိုဖိတ်ခေါ်အပ်ပါတယ်ရှင်။အားလုံးပဲကျေးဇူးတင်ပါတယ်ရှင်။ကျေးဇူးပါညီမရေ။အားလုံးပဲမင်္ဂလာပါ။မြင်ရလားကြားလားမသိ။ဟုတ်ကဲ့။ကျွန်တော်ဝင်းမြောင်ပါ။ကျွန်တော်ဒီမှာတက်တဲ့လူတွေတော်တော်များများနဲ့ကျွန်တော်နဲ့သိပြီးသားဖြစ်ပါတယ်ဒါကျွန်တော်တို့ပူပေါင်းပြီးပြုလုပ်တဲ့အစီအစဉ်ဒီနေ့ဆိုရင်၄နှစ်ပြည့်သွားပြီเนาะကျွန်တော်တို့ကိုဗစ်ကလေးကနေတပြေးပြေးနဲ့စလာလိုက်တာအခုချိန်လေးရလာပြီဆိုတော့ကျွန်တော်ဝမ်းလဲတာတယ်ကျွန်တော်အားလုံးလည်းပြန်တွေ့ရတာပါအထူးသဖြင့်မြန်မာပြည်အခုလိုအခြေအနေပေါ့เนาะမီးလာလိုက်မလာလိုက်เนาะဒီဟာမဖြစ်နေတဲ့အခြေအနေမှာဒီခေါက်တော့ဒီလောက်များများပြန်ဆိုတာဖြစ်ရတာကိုဆရာဝန်တွေတော်တော်များများပြန်တွေ့ရတယ်အထူးသဖြင့်ဒီနေ့ခေါင်းစဉ်လေးကနည်းနည်းလေးဟိုပါဘောနော်ရှာရှာပါပါခေါင်းစဉ်လေးဆိုတော့ကျွန်တော်ပြည်သက်တွေအများစုရဲ့စိတ်ဝင်စားမှုရမယ်လို့ကျွန်တော်မမျှော်လင့်တာဘောနော်ဟိုအဲ့ဒါကြောင့်အခုလိုတွေ့ရတာအများကြီးလည်းဝမ်းသာတယ်အဲ့တော့ဖြည်းဖြည်းချင်းနဲ့ဟိုဟာလို့ပြောကြမယ်ကျွန်တော်တို့ဒီလိုခေါင်းစဉ်မှာဟိုမရှင်းတာရပ်ပြီးတော့ပြောကြရှင် anytime ကျွန်တော်ပြောဟာလုပ်လို့ရပါတယ်နော်ကျွန်တော် Preoperative medicine ကအမှန်တိုင်းတော့ဟိုထူးထူးခြားခြား medicine တခုတော့မဟုတ်ဘူးလို့ဆိုပေမဲ့လို့သူကတိထားပြီးတော့ကြက်လက်ကြတိထားလို့ရှင်တော့လေတော်တော်အဆင်ပြေသွားနိုင်တာပေါ့အထူးသဖြင့်ကိုယ်လူနာတွေပေါ့နော်ကျွန်တော် primary care provider ရဲ့အခန်းကဏ္ဍဒီမှာအရေးကြီးနေတာဟုတ်တယ်ဆရာရဲ့ခွဲတာပဲခွဲတဲ့ဆရာဝန်နဲ့မေးစင်းနဲ့ပြီးရောဆိုတာမျိုးတော့လေမဟုတ်ဘူးဆိုတာလေးကိုကျွန်တော်ဒီနေရာမှာနည်းနည်းလေးဟိုအလေးထားပြီးပြောချင်ပါတယ်အဲ့တော့ preoperative medicine ဆိုတာဘာလဲနော်ဘာတွေကဒီ concept ကဘာလဲဘာအရေးကြီးတာဒါပေမဲ့ဒီမှာ primary care ရဲ့ physician ရဲ့ role ကဘာရှိတယ်လဲတော့တကယ် medical optimization မှာကုလူနာကိုခွဲတဲ့ခါမှာချောချောမောမောနဲ့အဆင်တပြေခွဲတဲ့နေ့မှာအဆင်တပြေဖြစ်ဖို့ကဘာတွေအရေးကြီးတယ်လဲကုလူနာရဲ့ဒီခွဲဖို့ရ risk ဆိုတာဒါဟိုဖိတ်ဆင်သွားနိုင်တယ်တည်ပြောက်သွားနိုင်တယ်ဒါမျိုးတစ်ခု bad outcome ဖြစ်သွားတဲ့ risk ဘယ်လောက်များနေတယ်လဲဆိုတာလည်းသိဖို့လိုတယ်အဲ့တော့ဒီမှာဘယ်နေရာတွေမှာဘာတွေမှားနေတယ်လဲဆိုတော့အဲ့လေဟိုအမှန်တိုင်းပြောရင်ကျွန်တော်တို့ဒီခါကိုစပြီးတော့ periodic medicine စရတာ1990လောက်ကနေပြီးတော့ဆရာကြီးတွေစပြီးတော့သူတို့တည်ကြနဲ့ကျွန်တော်တို့လေ့လာပြီးစတော့ဟိုလှုပ်ချရမြင်တော့တဖြည်းဖြည်းနဲ့ဒီ role ရဲ့ဒီ primary care ရဲ့ role ကပို့ပြီးတော့အရေးကြီးလာတာကိုကျွန်တော်တို့တဖြည်းဖြည်းနဲ့သိလာတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်နည်းနည်းလေးဟိုဟာလှုပ်ချင်ပါတယ်အဲ့တော့ဒီမှာခွဲတစ်ခုလူနာတယောက်ကခွဲကန်းကိုသွားတော့မယ်ခွဲဖို့ရက်ချင်းရှိနေပြီဆိုရင်အဲဆရာဝန်ကလည်း primary care doctor ကလူနာနဲ့အတိဆုံးဆိုပြီးတော့ပြောရင်မမှားပါဘူးဘာလို့စာချင်းကအဲခွဲတဲ့နေမှာပဲသူကအဲမခွဲခင်မှာသူက diagnose လုပ်လိုက်တယ်သူကခွဲဖို့ရက်ချင်းပြလိုက်တယ်သူလူနာအကြောင်းကိုသိတယ်အဲမေဇီကအဲဒီခွဲမနေမှာသူအဲချွေးချောင်းဝဲပြောင်းသူဆောင်ရဒါပေမဲ့ patient ကိုစာကလေးကနေပြီးတော့အဲ့ဒီအချိန်ကြီးကျွန်တော်စောင့်ရှောက်နေတာ primary care provider ရဲ့ role အဲ့တော့ဂျားဒီမှာမျက်စိတငယ်နားတငယ်ဖြစ်နေတာကလူနာပေါ့နော်သူကဆိုးလဲဆိုးရင်လည်းသူယောဂအတင်နဲ့ကိုလည်းသူကဟိုဖြစ်ချင်တယ် number ဒီခွဲမှုကလည်း၃မျိုးပေါ့နော် emergency လားဒါ urgent ခွဲရမှာဒါမှမဟုတ် elective လားဆိုတာအဲ့တော့ emergency ဆိုရင်တော့လည်းဒါတိတ်မေးလို့မရဘူးနော် appendicitis ဖြစ်နေတော့လည်းဟိုဘာမှဟို
ဆွေးနွေးစရာမရှိဘူးလေဒါခွဲ second နဲ့ဆွဲသွားရုံပဲပေါ့နော်အဲ့ကြားထဲမှာတချို့ဟာလေးတွေကစောင့်လို့ရတယ်ပြုတ်လို့ရတယ်နည်းနည်းလေးလူနာကိုပြုပြင်မှမှန်ညာပြလူနာရဲ့အောက်ကကောင်းတယ်ဒါကျွန်တော်တို့ကလုပ်ပေးနိုင်တဲ့ကဏ္ဍလေးတွေရှိတယ်ပေါ့နော်တချို့တော့ elective ဆိုရင်ခွဲနေလက်ပါဖြစ်လဲဆက်မှာဒူးနာတယ်ဒူးနာတယ်စီတော့ဘောနော်ဒူးခွဲမလားဒူးနာမလားအဲ့ဒါလေးကြတော့လေဆရာဝန်နဲ့လူနာနဲ့ECG လဲဆွေးနွေးပြီးမှခွဲတဲ့လူနာကိုကျွန်တော်တို့ခွဲရမှာပေါ့အဲ့လိုအားလုံးအတွက်တကယ် pivotal role နဲ့အဓိကအရေးကြီးတဲ့ကဏ္ဍတော့ဆရာတို့ဆရာမတို့ဒီ primary care ရဲ့အရေးကဏ္ဍအရေးကြီးပါတယ်ဆိုတော့ကျွန်တော်ဒီနေရာလေးမှာကျွန်တော်အလေးထားပြီးထပ်ပြီးပြောချင်ပါတယ်အဲ့တော့ကျွန်တော်ပထမဆုံးပြောချင်တာကမင်္ဂလာဆောင်ပေါ့နော်မင်္ဂလာဆောင်တာအဖေနဲ့အမေနဲ့လူကြီးစုံသွားရင်မင်္ဂလာဆောင်လို့ရပြီပေါ့နော်ဒါပေမဲ့တကယ်မင်္ဂလာဆောင်နဲ့နေ့ကအမှန်တမ်းပြောရင်လူတယောက်ကတစ်သက်မှာတစ်နှစ်မှာတစ်ခါတစ်သက်မှာတစ်ခါမင်္ဂလာဆောင်ရတယ်ပေါ့နော်အဲ့တော့မင်္ဂလာဆောင်ချုံးမွေးမှုဧည့်သည်ဘယ်လောက်ဖိတ်မှာလဲเนาะဘာတွေစီစဉ်မှာစပိုက်ကင်းကဘယ်လိုလုပ်မလဲเนาะနောက်ပြီးမီနူးကပါလဲကေမောကဘယ်လိုလဲသူတို့သားတို့မြတ်ပါဝဲမှာလဲစသဖြင့်မင်္ဂလာဆောင်ကစပြီးကနေပြီးတော့ဆုံးထိချောချောမွေးမွေးနဲ့အဲ့ဒီရက်ကလေးကတတရာကြည်နူးဖြစ်ဖို့ရအတွက်ကတကယ်သူတို့သားမရောသူတို့သမီးရောနှစ်ဖက်မိဘတောင်းဝင်ရှိတယ်ဆိုတာတဲ့မင်္ဂလာဆောင်စီစဉ်သူလို့ခေါ်တဲ့ဒီ wedding planner ပေါ့နော်ဒီမှာတော့ wedding planner တွေရှိတယ်အဲ့တော့ wedding planner အပေါ်မှာမူတည်တယ်လို့ဆိုရင်မမှားပါဘူးဆိုရတော့ဒီတခုတနေရာမှာဥမာဖိတ်စာနဲ့ဟိုဟာနဲ့လူနဲ့ဖိတ်တဲ့နေရာနဲ့အောင်မင်္ဂလာမဖြစ်ရင်ဒါတခုပေါ့တော့ခုနမီနူးနဲ့မကြိုက်တာစပီကာမကောင်းတာစသဖြင့်ပေါ့ဒီကြားမှာဖြစ်နေတဲ့ hiccup လေးတွေရှိတယ်ရှိတာတွေအကုန်လုံးကဒီ season 2မှာတာဝန်ရှိပါအဲ့တော့ season 2ချုံးမိတဲ့မင်္ဂလာဆောင်လေးက seamlessly ပေါ့တကယ်ဒီရွှေနဲ့မြဒီလင်းနဲ့မြပြီးတော့ပေါင်းစည်းသွားတယ်ဆိုတဲ့ဟာလေးကသူတို့ရဲ့တသက်တာမှတ်တမ်းလေးကြံငယ်အလားတူပဲပေါ့နော်ခွဲငန်းတစ်ခုကဝင်သွားတာနဲ့ဒီဟိုဘက်ကနေပြန်ထွက်လာတဲ့အောက်ကမှတစ်ချိန်ပေါ့ညွာဖြစ်သွားမယ် there should be no event for ခွဲတာ is not really a big deal ခွဲစိတ်မှုတစ်ခုကဒီအောင်မြင်ချွတ်မှုဖြစ်ပြတယ်ခွဲစိတ်မှုခွဲတဲ့သူမှလည်းမှုတည်တယ်ခုနမေးစေးပဲဒါပေမဲ့ဒီက season 2မှာပို့ပြီးတော့ဟိုဖြစ်ပါတယ်ဆိုတော့ကျွန်တော်အဲ့ဒါလေးကိုနည်းနည်းလေးတမိုးထားပြီးပြောတယ်နောက်တစ်ခုကတော့နောက်ဥပမာတစ်ခုကဒီခီးသွားစီစဉ်ပေါ့ခီးစီစဉ်တစ်ခုမှာကျွန်တော်လေစိတ်ကိုသွားရတယ်လေစိတ်မှာဆိုရင်ဒီပထမ check in counter မှာဝင်ရတယ်နောက်အထုပ်တွေထည့်ရတယ်ဆေးရတယ်နောက်ဒီလက်မှတ်ရှားထဲမှာဟိုဘက်ကိုလေစိတ်ကနေထိုက်ဟိုဘက်ဆင်းကိုလိုချင်တဲ့ destiny ကိုရောက်ဖို့ချောမွေ့စီစဉ်မှုဆိုတာကဒီ season 2ပေါ်မှာပဲမူတည်တယ်လို့ကျွန်တော်ပြောချင်ပါတယ်တော့ everybody wants that ဒီဘယ်တော့မှဒီ delay မဖြစ်ချင်ဘူးဘယ်တော့မှ cancellation မဖြစ်ချင်ဘူးဘယ်တော့မှ bad outcome မဖြစ်ချင်ဘူးအဲ့တော့အဲ့ဒီ၃ချက်ကိုအမြဲတမ်းမှတ်ထားအဲ့တော့ခွဲတဲ့နေရာမှာဘာမှားသွားနိုင်တယ်လဲဆိုတော့နံပါတ်1က bad outcome ပေါ့နော်အဲ့ဒါမဖြစ်ရင်ကောင်းတယ်နံပါတ်2က cancellation ပေါ့နော်အဲ့ဒါမဖြစ်ရင်ကောင်းတယ်နံပါတ်3က delay ပေါ့ဘယ်လိုပဲနဲ့ဆရာရဲ့လာပေါင်းသိပုံကြီးကတက်နေပြီဆိုပြီးတော့လူနာဟိုမေးစရပေးလို့မရဘူး180 100ဖြစ်နေတယ်ရှုက253ဖြစ်နေတယ်ဟိုပြုတ်ဆိုကြတဲ့သဘောလေကမောက်ကမဖြစ်နေတဲ့ last minute မှာပိုတက်ဆီယမ်ဖောက်ကြည့်လို့ပိုတက်ဆီယမ်9နဲ့6နဲ့ဖြစ်နေတယ်ဆိုတော့ခွဲမေးစရပေးလို့မရဘူးအဲ့လိုအခြေအနေမျိုးမှာကျတော့ဟို season လို့ရှိရင် should have could have would have been done better ပေါ့နော်ကောင်းကောင်းလေးကျွန်တော်လုတ်နိုင်ပါရဲ့နဲ့အဲ့ last minute ကျမှ hiccup တွေဖြစ်ပြီဟိုကလည်းစောင့်နေခွဲကန်းတခုကသူ့ကိုစောင့်နေတယ်နော်သူကလူနာကဟိုပေးနိုင်တဲ့မေးစေးပေးလို့ချောင်းမွေးတဲ့အခြေအနေမှာမရှိလို့ရှိရင်အကုန်လုံးကအဲ့မှာဟိုတိုးရမလိုလားဖက်နေပေါ့နော်ဟိုစိုးရင်ရတယ်မလိုလားဖက်နဲ့ cancellation ဖြစ်သွားမလိုလားဖက်နဲ့လူနာ bad outcome ဖြစ်သွားတယ်အဲ့ဒါတွေအကုန်လုံးကိုကျွန်တော်တို့ကြိုပြီးမြင်လို့ရတယ်ကြိုပြီးစီစဉ်လို့ရတယ်အဲ့ဒါကို preoperative medicine လို့ခေါ်ပါတယ်အဲ့တော့ primary doctor အနေနဲ့ဘာကိုသိရမလဲဆိုတော့ဟိုခွဲတာဘယ်လောက်ဘာရေးကြည့်လဲဘယ်လောက်ရေးကြည့်လဲဥပမာပြောပါဟိုဆိုမှဆိုဥပမာ rupture appendix rupture gallbladder ဒါတွေကဟို rupture aortic aneurysm ဒါ no brainer လေကျွန်တော်တို့ ਨੇ ဘာမှမဆိုင်ခွဲတော့ပို့သူဆရာကြီးဆိုမခွဲသေးမှာပေါ့နော်အဲ့ဒါတွေကနောက်တစ်ခုကmust in the ဟိုဘာလို့ CAT scan ရေးလိုက်လို့retroperitoneum မှာဆရာကြီးဟိုအလေးတော့အကျိတ်လေးနဲ့တော့တူတယ်ကျွန်တော်တို့ဒါစစ်ဆေးပြီးလို့အဲ့ဒါကိုနေအောင်လူနာမှာသွေးလို့ရှိတယ်စီးရရှိတယ်နှလုံးကလည်းဟိုတလောမှာ stent ထည့်တာအဲ့ဒါဘယ်လိုလုပ်မလဲဆိုတော့အဲ့ကြနည်းနည်းလေးအဲ့မှာခေါင်းဆပြီပေါ့နော်အဲ့တော့အဲ့ဒီဟာလေးတွေကနည်းနည်းဆွေးနွေးတဲ့ခန္ဓာလေးရောက်လာနောက်ကလူနာကရှာရဲ့မလုပ်တော့ပါနဲ့ဒီမှာဟိုဟာဖြစ်တော့ဆိုnon surgical operation ကိုလည်းကျွန်တော်တို့ကအဲ့ဒါလေးကိုလည်းစဉ်းစားဆိုတော့
Sergeant yet a chini, Luna a chini, now family a chini, a congo, Nale Ragaro, Jonathan, and Luna needs a shadow, Siamaro, primary get out there, Canas or Jonia Leguro, Nenelicoya rule in a go Hualura, Nale Bibone, Tawin you be able to Lumelu Temare. A brother Luna machine, the underlying. But the conditions alone optimal pin the villas or Dali let the bull over. The check I go and make sweet one of the musicians when you didn't these causes when you through a mean with the behind them away. So you might be Maro, telephone said Damo Dex the yellow and Symbia, the Maro email, no? Say email in the pool like bro, no, I don't like say that Nalana Lavi, Dima the Choria, who system. Go on a cutter to do chat do of it. The Luna Madama, but not chat box in it. Jack Shalley, who got Siam to Tanyo or Hobagasiam and Dampian later. The Kare Chomwood or Madru, me, go me, a Sergeant me, Luna Mine Gonoha, one page them a penny, the Lunaya outcome, Gono Pimilito no Timar. Sergeant, Ressa, Queen or Query ha, Gonoa. Risk ရှိကြတာကြီးပဲပေါ့နော်ဒါခွင့်ရသိမှာမခွင့်ရသိမလားမခွင့်ရင်မြတ်တော်တချို့ risk တွေအရန်နေပါတယ်တချို့ risk တွေကအရန်များပါတယ်အဲ့တော့နင်းနဲ့များကဘာတွေရှိသလဲဆိုတာလဲသိဖို့လိုပဲမှန်တယ်ပြောရင်တော့ဟိုထမင်းစားရေတောက်ပေါ့နော်ဟိုဟာလေးလို့တာဘယ်လောက် risk များလို့လဲဆိုတာအဲ့ဒါတေပြောက်မှုနှုန်းနဲ့ကျွန်တော်တို့တိုင်းတာပါတယ်ဒီမှာတရားမသိဘူးဆိုတော့ဒါက surgical risk ကကောင်းတယ်ပေါ့နော်တရားမှာအဖိတ်စင်နဲ့2ယောက်3ယောက်ရှိနိုင်နေဆိုရင်ဒါ risk ကနည်းနည်းလေးမကောင်းဘူး9ယောက်ထက်ပိုသွားရင်တော့ဒါ risk ကများတယ်အဲ့တော့အဲ့ဒါ risk များတယ်မများဘူးဆိုတာကဘာပေါ်မှာမူတည်လဲဆိုဒီနှလုံးကဒီမေဈေးတန်းကိုခံနိုင်လားမခံနိုင်လားအပေါ်မှာမူတည်တာပေါ့နော်အဲ့တော့ surgery မှာဖြစ်နေတာ2ခုရှိပါတယ်နံပါတ်1ကဒီမေဈေးပြည့်တဲ့အတွက်မေဈေးကနှလုံးမှာ negative cardiac suppression ရှိတဲ့အတွက် the longer the duration of the surgery the more is likely to have a ဟိုပေါ့နော်ဒီ cardiac negative outcome ဖြစ်နေတယ်နံပါတ်1နံပါတ်2ချက်ကဒီခွဲတဲ့အချိန်မှာဒီ adrenaline noradrenaline စသဖြင့်ပေါ့နော်ဒီ hormonal surge ရှိပါတယ်နောက်တစ်ခုကကျတော့ဒီသွေးထွက်တာရှိတယ်ပေါ့သွေးထွက်တာ hypotension bleeding hypotension risk ရှိအဲ့တော့သွေးထွက်များတယ် hemodynamic shift ဖြစ်တဲ့ surgery တွေဟာဆိုလို့ရှိရင်ဒါ risk များတယ်လို့ကျွန်တော်တို့ပြောလို့ရအဲ့တော့ကျွန်တော် list လေးကြည့်အောင်ဒါကကျွန်တော်ဟို European Society ကကျွန်တော်ယူထားတဲ့ဟာဥပမာ breast surgery is low risk no matter what ကျွန်တော်များသောကျွန်တော်မြန်မာပြည်မှာတော့လည်းကျွန်တော်တော်တော်များများ assist လုပ်ဖူးပါတယ် surgeon တွေမှာလေ breast is low risk most of the surgery can be done in that breast is just a mammillary or a subcutaneous gland เนาะအဲ့တော့ breast ဒါပေမဲ့ radical mastectomy is probably intermediate dental surgery low risk skin surgery low risk even a thyroid surgery is a low risk cataract surgery low risk ကျွန်တော်ဆို low risk ဆိုတာဘာလဲဆိုတော့စင်ဖိတ်မှုသေပြောက်မှုနေတာကိုပြောတာပေါ့နော်ကျွန်တော်တို့ကဟို risk ရဲ့ဟိုနားလည်ဖို့ရအသေးအပြောက်ခွဲကန်းနေသေးဟိုဆရာရဲ့မျက်စိကခွဲဥပမာ retina hemorrhage တော့ဒါရှိနေတာပဲကျွန်တော် retina detachment တွေပါတယ်ကျွန်တော်ဆိုတော့မျက်လုံးကွယ်တယ်မကွယ်တာကိုပြောတာမဟုတ်ဒီခွဲစိတ်မှုတန်ကြောင့် patient မှာဒီနှလုံးနဲ့ဟိုဟာကိုသေပြောက်မှုကိုတန်ကိုခံနိုင်လားမခံနိုင်တော့ကျွန်တော် risk လို့ခေါ်ပါတယ်เนาะဥပမာဆိုရခဲ့ကျွန်တော် limb မှာ operation လုပ်တယ်ဒါ limb မှာ metastatic limb injury ရတာအဲ့ဒါကတော့ကျွန်တော်တို့ risk လို့မခေါ်ဘူးเนาะဒါသူ့ရဲ့ဟို anticipated mobility ဒါ surgical ရဲ့ပြဿနာပေါ့เนาะကျွန်တော်တို့ဒါလိုအပ်တဲ့ technique နဲ့အဲ့တော့ဒါ surgeon နဲ့ပဲဆိုင်တဲ့အတွက်ကျွန်တော်တို့ physician တွေနဲ့ဆွေးနွေးပိုင်ခွင့်မရှိပါဘူးဒါသူ့ရဲ့ဟိုဟာနဲ့သူ့ရဲ့ surgeon နဲ့သူ့ရဲ့လူနာနဲ့ပဲပြောဖို့ရှိပါဒါပေမဲ့ကျွန်တော်တို့ risk ဆိုတဲ့ဒီမှာပြောနေတာသိပြောက်မှုနဲ့ဖိတ်ဆင်မှုကိုကျွန်တော်ပြောတာပါနော်ဒီဟိုက scope တွေပေါ့နော်ဥပမာabove endoscopy upper GI lower GI it's a minor risk နော်ဒီမှာvest ဒီအကုန်လုံးဒီမှာ vet ဆိုတာ video assistant thoracoscopic procedure တွေပေါ့နော်ဒီဟိုရဲအဆုတ်ရဲ့အခေါင်းတွေကိုမှန်ပြောင်းထည့်ပြီးတော့လုပ်တဲ့ဟာတွေအကုန်လုံး low risk ပါဒီမှာ intermediate risk အရင်တော့ကစိတ်ဝင်စားရကောင်းတာဒီ carotid ဒီ level ကဒီပုံနောက်ကိုသွားတဲ့သွေးကြောကိုခွဲတဲ့ surgery အရင်တော့ကျွန်တော်တို့ high risk တွေမှာထည့်ထားပါတယ်အခုတော့နည်းနည်း technology အရန်တိုးတက်လာတော့သူက intermediate သိပြီးတော့သွေးထွက်တာရောဖိတ်စင်တာရောနည်းလို့ intermediate risk တွေကိုရောက်သွားပါတယ်နောက်ဒီနောက်ပြီးတော့ကျန်တဲ့ endovascular procedure vascular surgery supposedly high risk သွေးကြောကိုဖွင့်လိုက်ရင်သွေးထွက်များမယ်သွေးထွက်များရင်ခုနပြောသူ cardiac မှာ risk ရှိတဲ့အတွက်
general vascular surgery a colon ha high risk tema bare lo so be me lo the endovascular procedure to remember intermediate risk so yeah intraoperative intra-abdominal intrathoracic surgery to remember intermediate risk orthopedic surgery intermediate major risk the prolonged surgery the vascular surgery de number to get radical the esophageal Whipple the get prolonged intra-abdominal and prolonged intrathoracic surgery are considered as a high risk, no? Hope you know. Around machine, I don't know. Can be my bit on a chat box of shimmy one. No, easily not how you would PB lab your one. Now, Luna risk up by the Luna risk up Luna ma ma Nasanga ne Bamale medical history. Let me see Bamala do let me see you and she's Araga Dima Sunibu Mishiba, no? Just let it go, no? To know says could Chijomone Aung Pieta over Sudan be a Bama medicine Abama Bazia Jamshi. I mean Luna Macona complex medical history she lavi solution, the Luna risk up below she is certain Chin Bu Lula and Lula Recamaro. Paramidari bono, body net barbi and time less or a time direct birani. I mean, Sabi of your Tanga Conasana Kunikani Sabi Biomas Lucy, Sabora ESC, American Society of Anesthesia School sheet. Do other you live within the Dowling as a big quite day, take out of Amaris, a go long or Diniarama, Bio not at the night out touch jam. So, mean you live your dollar, or Nene Chinchin no Yarabono. Excuse me. A council, Siaru Simaru, who met Kales or introduce a medical regulator, she book on it. Computer Rema, that means phone name, make a free update, free upload, you can use anytime. So I make a later like bar. You just need to plug in information. Do a mere make only P like do a lunar risk at 12. You must have ASEAN mix up with me. So ASEAN will so you do the chow check do some the chow jetta Pramazon Sar or Tangua, she said now the revised being looked at it. Nilisa a chigane biomas, my chow check and Namatega Lunama is give me had the Sheila. She and Tama Beta, machine Tonya, Lunama heart failure, she and Tama Beta, machine Tonya, Lunama stroke ship, she and Tama machine Tonya, Luna diabetes. Diabetes time will do Amama be insulin requiring type 2 diabetes, baby insulin do need a Luna solution that Maya. Number the renal failure. Renal failure, general creatinine some piet, EGF on some piet, there are dollar revised look at it. No, I look at surgical risk, but not that. The Satamajaga surgical risk. The risk by that Miala Lily, the patient preoperative modality Mia Lily. Must what risk by that 0 so less than 1%. The risk by that 1.3%. Sadipima. Dame now by low intermediate high one. My tenderness and low lace or intermediate high one. These agent are the cooler boot and do that too much. So the nation. The complex your medical problem of you have it, the more likely the patient is encountering a bad outcome. No, earlier the Luna go general layer be in a tiny affair. Go Luna got the question who can name chin you general time. Now, child calculator, the ACS calculator, she. The American Society of the Surgeon and some cat. Gonna ASEAN in Bagoala, let's each go tet, functional status or tet. The cha umas or a nesquips will be complex ship by the 2013 update look tower. The body tatet, the Mabana Lunaga, Konaga Bure factory, a BA, Luna ASA risk of tatet, Luna Sira, you shoot me, Luna infection, Kanzaya, Luna less sheet. That sugar at Chinu do a sampiet and Luna the child pulmonary status of Teta, Luna Pena water or something. Nabia does surgery cooks or Luna surgery a complexity, no? It's more comprehensive. The man Piogenet wa be ya be piramare or perfect of my people. You can't just use it one shoe fit for all, no? The Pietana Luna Guluna at Chini.
tင့်တော်မဲ့ calculator ကိုသုံးတာတော့အကောင်းဆုံးလို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်လည်းနောက်ပိုင်းကိုအသေးစိတ်ဆွေးနွေးချင်တော့ဒါကျွန်တော်ဒီနေ့ကတော့ make set ပဲဆိုတော့ဒီလောက်ပဲပြောချင်တယ်ပေါ့နော်နောက်ပိုင်းတဲ့လေအသေးစိတ်လေးပြောချင်တော့ကျွန်တော်ဆွေးနွေးပိုင်းမှာကျွန်တော်နည်းနည်းအသေးစိတ်ပြီးပြောပြလို့ရပါတယ်နောက်တစ်ခုကတော့ဒီ SOT ဆိုတဲ့ surgical outcome risk 2ရှိပါတယ်။နောက် HEAD ဆိုတာလည်းဒီခုနကပြော surgical outcome risk 2ကလည်းသူက ASA grade ရယ်ဒီ high risk surgery ရယ် urgency surgery နဲ့ဦးစားပေးပါတယ်။ high risk ကလည်းသူက symptomatic but vascular surgery emergency surgery နဲ့သူကခုနတခြား patient parameter such as extreme age တို့ဒီ anemia တို့ကျွန်တော်စလုံးမောင်းမှာ anemia ဆိုတာမျိုးတို့သူကဦးစားပေးစသဖြင့်ပေါ့နော်။အဲ့တော့သူ့ရဲ့လူနာရဲ့ risk profile ကိုတိုင်းတာခြင်းတာကနံပါတ်1ကတော့သူ့ရဲ့ history ပေါ့နော်သူ့မှာရှိနေ underlying patient medical history ကဘယ်လောက် complex ပဲနံပါတ်2က patient current symptoms ပေါ့ကိုpatient လောလောဆယ်လူနာရဲ့လှုပ်ရှားနေနံပါတ်3ကဒီ accessory lab value လေးတွေတချို့ကထည့်ထားတယ်ဒီ propion ပြီးတော့တချို့ troponin ကိုထည့်တယ်တချို့က anemia ကိုထည့်တယ်တချို့ကလိုအပ်တဲ့ဒီလူနာကို snapshot အနေနဲ့ကျွန်တော်တို့ဆုံးဒီ cardiac function ကိုဆုံးဖြတ်နိုင်တဲ့ဟာလေးကိုထည့်ထားတော့ဒီက EKG ထည့်မလား echo ထည့်မလားကျွန်တော်နောက်ပိုင်းအဲ့ lab ထည့်တဲ့ဟာလေးကိုကျွန်တော်နောက်နေရာမှာထပ်ဆွေးနွေးမယ်အဲ့လောလောဆယ်ကလူနာရဲ့ preoperative risk ဒီမေဇေဒန်ခံနိုင်မခံနိုင်ခွဲတံခံနိုင်မခံနိုင်ကိုဆုံးဖြတ်တဲ့ပါရမီတာတွေရှိပါတယ်အဲ့ရှိတာကိုအကျိုးရှိအသုံးချရင်လူနာရဲ့ဒီချိန်ဝင်မှုကိုတင်ကြည့်လို့ရတယ်ပေါ့နော်လူနာရဲ့ how much they can take for this surgery ပေါ့နော်နံပါတ်3ကတော့ functional capacity အဲ့တော့လူနာကအမှန်ကဘလောက်ပဲဘာပဲဖြစ်နေနေနောက်ဆုံးတော့ကျွန်တော်ထင်တယ်နောက်ဆုံး determinant factor က functional ဥပမာငါမှ stent 2ချောင်းထည့်ထားတယ်ဆိုပြီးတဲ့မှာဘာအရေးကြီးလဲအရေးကြီးတာလေအဲ့လူနာစစ်ကြောင်းထည့်တယ်ဒါပေမဲ့ငါ channel မှာပေါက်တူးပေါက်နေဆိုတော့ that's a good sign so နားလည်အောင်ပြောမှာဆို functional capacity finally determine the outcome of the patient ဘာမှဟိုဟာပဲရာဇဝင်မှာပဲထားလောလောဆယ်ဘာလုပ်နေလဲဆိုတာကြည့်လိုက်အဲ့ဒါ that's going to be the value of the outcome ပေါ့နော်အဲ့တော့ကျွန်တော် MET ဆိုတာလေးကိုကျွန်တော် introduce လုပ်ချင်ပါတယ် MET ဆိုတာ metabolic equivalent လို့ခေါ်ပါတယ်အဲ့လိုကျွန်တော်တင်တဲ့စက်တွေနဲ့ပြေးနေတဲ့လူတွေတော်တော်များများ MET ကို family ဖြစ်မယ်လို့ထင်တယ်အဲ့မှာပြေးလို့ရှင်လေကျွန်တော်ဒီမှာ speed ပါတယ် inclination ပါတယ်နောက် MET ဆိုတာပါတယ် MET ဆိုတာဒီခန္ဓာကိုယ်ရဲ့ဒီ metabolic usage ပေါ့10မိနစ်မှာဘယ်လောက်ဟိုလောက်တာ oxygen consumption ဘယ်လောက်လုပ်တယ်ဆိုတော့ဒါက MET4 ဆိုတာက that's a cut off ပေါ့နော်သူကလူနာကပုံမှန်ဒီ treadmill နဲ့ regular run နေတယ်ဒီနိုင်ဝက်လောက်သွားနိုင်တယ် sweating လေးနဲ့ဆို that's a good thing ကျွန်တော်တို့ Mandalay မြို့ပြောဆို Mandalay မြို့ကိုဒီ၄ပြလောက်ရှောက်လို့မမောဘူးပုံမှန် speed နဲ့ပေါ့ဖြည်းဖြည်းလေးရှောက်တာမဟုတ်လေပုံမှန် speed နဲ့မမောဘဲနဲ့ရှောက်နိုင်အဘရေ is good to go ပဲเนาะလက်မထောင်လိုက်ရမယ်နောက်တစ်ခုကကျတော့ဒီဟိုပေါ့ဒီ climbing stairs ပေါ့เนาะကျွန်တော်တို့ရန်ကုန်မှာဥမာ2လောမှာနေတယ်3လောမှာနေတယ်နေတိုင်းလည်းတက်လာနေတယ်ဘာမှလည်းမမောဘူးအဘရှိတယ်စီချိုရှိတယ်ကြောက်ကရှိတယ်နှလုံးရှိတယ်ရှိကြတာရှိเนาะကျွန်တော်ဆိုတော့အဲ့လို2လောလောက်တက်နိုင်တဲ့လူဟာဒီခွဲတံကိုခံနိုင်တယ်ဆိုပြီးကျွန်တော်တို့ဆုံးဖြတ်လို့ရပါတယ်ကျွန်တော်ကတိတ်တော့ဟိုဟာမလုပ်နိုင်ဘူးပေါ့ဒါပေမဲ့ golf ကစားတယ်ဒီမှာ table tennis ကစားနေတယ်dancing night club ဒီမှာတော့ dancing ကခစားပါဒီမှာတော့ night ဟိုလေးတော့ပြီးတော့ကျွန်တော်အရက်တောက်တာစိတ်လေးတောက်တာမပါဘူးเนาะဟိုဟာဒီတိုင်းပဲလှုပ်ရှားဟိုဟာကိုပြောတာပါအဲ့တော့အဲ့ဒီမှာလှုပ်ရှားနိုင်ပြီးတော့မမောဘူးဟိုဟာမမောဘူးမအောင်ဘူးပေါ့เนาะအဓိကဟို symptoms နှစ်ခုပါကျွန်တော်အဲ့မောတာကိုကျွန်တော်တို့က is a red flag ပေါ့နော်နောက်တစ်ခုကရင်မအောင်အဲ့လိုလှုပ်ရှားပြီးတော့မောလည်းမမောရင်ပါလည်းမအောင်ဆိုတော့ရှင်တော့ it's a good to go ကျွန်တော်အဲ့လူနာဟာတေချာပေါ့လက်ခမောင်းခတ်ပြီးပြောလို့ရတယ် it's nothing to happen in the surgery ပေါ့နော်နောက်တစ်ခုကတော့ဒီ dead sea score ကလည်းit's a kind of complex ဒါပေမဲ့ number ကလေးတွေသိဖို့ပဲလိုတာပေါ့နော် dead sea နဲ့ met နဲ့မှန်တော့ equivalent ဖြစ်တယ် dead sea ကနည်းနည်း sexual activity လေးတွေကိုထည့်ထားတယ်ဆိုကျွန်တော်တော့ခုန refer လုပ်ချင်တာတော့ဒီ met calculator လေးကိုသုံးမှာသုံးပြီး dead sea ဆိုရိုက်ချတယ် dead sea ကို plug in လုပ်ကြတယ်နံပါတ်ကိုသိရမှာတော့34နဲ့များလားခုန met ကိုသိရမှာ met က4ပေါ့နော် so you have to know your number to make that how likely or fairly your patient can withstand the general surgery anesthesia ပေါ့နော် general anesthesia and surgery နောက်တစ်ခုကဒီ cardiopulmonary exercise များသောဖြင့်အဲ့ဒါတွေကြတော့ဆရာမတို့အစေကမ်းမှာလည်းထားလို့ရတယ်ဒါပေမဲ့တကယ်တမ်းသူ့ရဲ့
prediction it's not that reputable so general nothing popular sure bicycle tabra the oxygen ne ho ali ne time bro da ya yin twa le stress လုပ်မဲ့အစားလေအဲ့တော့စိတ်ကမှထားပြီးဒါဆိုကျမဒီမှာလောက်ပါတယ်ဒီမှာ CPD လုပ်လို့ရှင် CPD စက်ကလေးရတယ်အမှန်တိုင်းပြောရင်တော့ထားပတ်စံနဲ့တိတ်တော့စိတ်ဈေးမကြီးဘူးဆို invest လုပ်ထားတင်တော့သူတို့ polyclinic တွေမှာ invest လုပ်ထားဖို့ကောင်းတယ်လို့ထင်တယ်တဲ့ဒါလောက်ထားပြီးတော့သူကဆုံးဖြတ်လို့ရတယ်ဆို it's a kind of reassuring take up ဒါပေမဲ့ it doesn't really predict the outcome ဆိုကျွန်တော်တိတ်တော့အကောင်းစားရတော့မဟုတ်အရေးကြီးတော့ history physical ပေါ့နော် you have to get a good history and good physical examination to determine how good your patient is likely to be ဟုတ်ပြီနော်အဲ့တော့ကျွန်တော်နောက်တစ်ခုပြောချင်တာကျွန်တော်တမင်ဟိုရှုပ်ထွေးအောင်ပြောတာတော့မဟုတ်ဆိုတော့ဒါမဲ့လို့လဲဆရာတို့ဒီခွဲစိတ်တဲ့ပတ်သက်တဲ့လူနာရဲ့စစ်ဆေးချက်နဲ့တူဆို you have to go through these two guidelines ပေါ့နော်ကျွန်တော်တို့ဒီမှာ American ဘက်ကဒီ American College of Cardiology နဲ့ American Heart Association ACCHA ရဲ့ guideline ရှိပါ European ဘက်က ESC ဆို European Society of the Cardiology ရဲ့ guideline ရှိပါအဲ့တော့အမှန်တမ်းသူတို့နှစ်ခုကဟိုခက်စေဒီဘက်ကကလည်း2014 ECCH 2014မှာအမှ European ကပြီးခဲ့တဲ့လမှာ update လုပ်ထား2023မှာ update လုပ်ထားဆိုတော့ကျွန်တော်နှစ်ခုစလုံးကိုရှင်းပြီးတော့ပြောမယ်ပေါ့နော်အဲ့တော့ဖြည်းဖြည်းပဲဟိုကလုပ်ပါနော်နာကြီးနဲ့နာထောင်ကြည့်ပါအောင်ကျွန်တော်ဟိုနည်းနည်းလေးရှုပ်တယ်လို့ထင်မယ်ဒါပေမဲ့ကျွန်တော်ထင်ဒီနေရာလေးကတော့စကားပြောဖို့လိုတယ်နံပါတ်1ကပထမဆုံးခွဲမယ်ဆိုရင်လူနာဆရာတို့မတို့မေးက how urgency ပေါ့နော်လူနာကဆရာရဲ့ surgical ကမခွဲရင်တော့သေမှာbus abandon ဆိုတော့မေးကြမလို့အဲ့ဒါတွေက no brainer ကျွန်တော် let's go to side that's rule number 1ပေါ့အဲ့တော့ surgery ကခုန emergency တော့မဟုတ်ဘူးအဲ့ဆိုရင်ဒုတိယမေးကပါရှိတယ်ဆိုတော့လူနာ emergency လားလူနာ emergency ဆိုတော့ there is any ACS or cardiac symptom ရှိနေလားအဲ့တော့လူနာခွဲဖို့လိုတယ်အဲ့တော့ဆရာမဒုတိယမေးကပါလဲဆိုတော့လူနာမှာရင်မအောင်လားမောနေလားရင်မအောင်တာမောနေတယ်ဆိုလို့ရှင်တော့အဲ့ဒါ break လေးဒါလေးအုပ်ထားမှာပေါ့နော်ဆရာကြီးနေဒီမှာလူနာရဲ့ကျွန်တော်တို့ဒါ cardiology နဲ့ဆုံးဖြတ်ဖို့လိုလာတယ်ဒီမှာရင် heart history ရှိစသဖြင့်ပေါ့နော် you have to need any further investigation leading to whether this is an unstable angina non-SC elevation MI တော့ဆိုရတော့ဒီ cardiac pathway ကိုသွားရမယ်ကျွန်တော်တို့ဒီဆိုအောင် surgeon ကို push လုပ်လို့မရတော့ဆိုလူနာဒီ ongoing ရပါအောင်နေတယ် ongoing ချက်ဒါနံပါတ်1 stop point ပေါ့နော်နံပါတ်3 point ကတော့ဒီ surgical ရဲ့အဲ့ဒါလည်းနံပါတ်1ကဆရာရဲ့ခွဲတာကလည်း emergency မဟုတ်ဘူးလူနာကလည်းကောင်းနေတယ်ဟိုနံပါတ်3ချက်ကဒီမှာ surgical risk ကဘယ်လောက်ရှိလဲဟိုဒါဆရာ cataract ဆိုခွဲမှာဆရာဒီဆိုတော့ surgical risk က very low risk ပါ breast ခွဲမယ်ဒါ endoscope လုပ်မယ်နောက်မှလို့ရှိရင် skin surgery ဒါမှမဟုတ်လည်းminor surgery that supposed to be less than 30 minutes အဲ့တော့ဆိုရင်တော့ the minor risk ဆိုတော့ကျွန်တော်လက်တဲ့ကိုကျွန်တော်ဘာမှသိပြီးတော့ ထူးထူးလုပ်ဆရာမလို့နော်နံပါတ်4ချက်ကအဲ့လိုတော့မဟုတ်ဘူး surgical risk ဆရာကိုဘိုက်ဖွင့်မယ်ရင်ကောင်းဖွင့်မယ်နော်အယိုး surgery လုပ်မယ်ဆိုရင်ကျွန်တော်နည်းနည်းဟို surgical risk ကကြီးလာပြီဆိုရင်တော့ကျွန်တော်အဲ့ဒီအချိန်မှာကျွန်တော် medical risk ကိုစဉ်းစားတယ်ဟုတ်ပြီလုပ်မယ်ဟုတ်ပြီကျွန်တော်တို့ဒီပေါင်းမှာကျွန်တော် hip replacement လုပ်မယ်ဟုတ်ပြီကျွန်တော်ရင်ပန်းအောင်မမော်ဘူး surgical hip replacement ကျွန်တော်ဒီနာနေတာကျွန်တော်3နှစ်4နှစ်ရှိနေပြီကျွန်တော်ခွဲမှဖြစ်တော့မယ်အဲ့တော့ကျွန်တော်ဘာစဉ်းစားလဲဆိုတော့အဲ့မှာအရင်ကအန်ကဲမှာဘာဖြစ်ဘူးလဲနှလုံးရှိလားheart failure ရှိလား stroke ဖြစ်ဘူးလား kidney မှာ injury ရှိလား diabetes ရှိပြီးတော့ insulin တောင်းလို့လားစသဖြင့်ပေါ့နော်အဲ့အချက်ကလေးတွေကိုစုပြီးတော့ကျွန်တော်တို့ဆင်းတယ်အကုန်လုံးက negative ဆိုတော့လက်တွေကိုနော်ဆိုတော့အကုန်လုံးကတစ်ခုကexcuse me elevated risk ဖြစ်လာပြီဆိုတော့အဲ့ဒီမှာ determinant factor ပါလဲဆိုတော့ဘယ်လောက် functional is considered ဘယ်လောက်ကောင်းဟုတ်ပြီအန်ကဲသွားနိုင်လာနိုင်ရှိလားငါမဲ့ပေါင်နာတော့ပဲသွားနိုင်မလဲကွယ်ဆိုတော့အဲ့ဒီမှာပြဿနာကျွန်တော်အဲ့ဒီမှာဒီဘက်က functional score တွေကဘာပြဿနာရှိလဲဆိုတော့မရှောက်နိုင်တဲ့လူနာတွေအတွက်ပြဿနာရှိခုနပြောဆို city 4 block ကိုရှောက်ဖို့ဆိုတာဟိုခြေထောက်နာနေတယ်ဥမာကျွန်တော်သွားရမှာဒူးခွဲဖို့သွားမှာ
ဒါပေမဲ့ဟိုဆရာဝန်ကဒီလမ်းမလျှောက်နိုင်အကုန်လုံးက stress လုပ်ရမယ်ဆိုတော့တိတ်တော့တိတ်မရှိဘူးเนาะအဲ့တော့လူတိုင်းကအသက်ကြီးလာတော့အဲ့လို medical ဆရာ complex ဖြစ်လာကြတာပဲအဲ့တော့အဲ့လူနာကိုဆရာမတို့အကုန်လုံးက non surgical ပဲလုပ်မယ်ဆိုရင်တော့လည်းအတိတ်ပဲဆရာတို့ you have to make the prices right ဘယ်လို determination factor ဘာအရေးကြီးတယ်ဆိုဒီမှာခုနဟိုလူနာရဲ့ဒီ functional status assessment အကုန်ရေးကြည့်လာပြီပေါ့နော်အဲ့တော့ရသမျှဟာကိုအကုန်ရှားမှာပဲခုနကျွန်တော်ဒါကြောင့်ဟိုထည့်ထားတာခုန sexual drive is another way မြန်မာတွေကျတော့အသက်ကြီးလာအဲ့ဒါတွေအသိမှာပဲဒီမှာနိုင်ငံခြားမှာတော့ sexual drive is one of the determinant factor ဘာလို့အဲ့ဒီတကယ်လို့ဟိုဟာပေါ့ if you had a good sex လို့ရှင်တော့အဲ့ဟိုလူနာကိုမြန်မာလမ်းမှာမောလည်းမမောဆိုကျွန်တော်အဲ့ဒီလူနာကိုပေးပြီးတော့ဟိုသွားလို့ရတယ်ပေါ့ calculator ထဲမှာထည့်နေသူရဲ့ score more than 34ဖြစ်တဲ့အတွက်ကျွန်တော်ကပေးပြီးတော့သွားလို့ရကြည့်ရတယ်ပေါ့နော်ဒါဟိုအကြမ်းမြင်ခွဲတဲ့ဟာပေါ့အဲ့ဒါလူနာရဲ့ functional status is a key determinant factor whether you should go ဆိုဒါပေမဲ့ခုနပြောလို့ surgical risk ကလည်း high ဖြစ်တယ် medical risk ကလည်း high ဖြစ်တယ် functional status ကလည်း intermediate အဲ့ဒီအချိန်ကျရင်တော့ကျွန်တော်တို့လိုလာပြီဟို further risk stratification လို့လာအဲ့ဒါတော့ stress or not ဆိုအများသဖြင့် non invasive cardiology testing လို့လာတယ်ပေါ့နော်ဒီ European နောက်ထပ်ပါထည့်ထားတယ်ဒီ age နဲ့ဒီခုနဟိုဒီကျွန်တော်တို့ဒီဘက်က score နဲ့ဒီဘက်ကဒီဘယ်ဘက်ကAmerican Society of Cardiology ညာဘက်က the European Society of Cardiology နှစ်ခုอ่ะit's almost equivalent เนาะအဲ့တော့ဟိုပြောမယ်ဆိုရင်တော့ကြိုက်တာသုံးလို့ရတယ်ဒါပေမဲ့ဟို concept ကိုတော့နားလည်ထားဖို့လို step by step approach လေးပေါ့เนาะကိုလူနာပဲ basket ထဲမှာရောက်နေတယ်လေ so you have to making the proper guideline to make a proper assessment to get a better outcome ပေါ့เนาะဟုတ်ပြီเนาะဒါကဟိုကျွန်တော် intro ပဲပေးထားတာပေါ့ that this is a roadmap this is where everybody has to go through the same process အဲ့တော့ overdoing the investigation is going to make a delay the surgical process is make it unnecessary burden on the patient ပေါ့နော် underdoing ဘာမှမလုပ်ပဲသွားပါဆိုလို့ရှိရင်မလိုလားဖက်နဲ့ patient မှာခုနပြောသလို last minute cancellation ဒါမှမဟုတ် patient bad outcome ဖြစ်ပါမယ်ဆို make sure you have to make a prices right အဲ့တော့ဘာစစ်ခွဲလို့ရှိရင်ဘာ test တွေ order လုပ်မလဲဆိုတော့စိတ်ဝင်စားစရာကောင်းတာကဘာလဲ international guideline တွေတော်တော်များများ test တွေကအပူတွေလုပ်နေတော့ကျွန်တော်တို့တွေ့ရတယ်ပေါ့နော်ကျွန်တော်နံပါတ်1ထောက်ပြချင်တာ PDPDD ပေါ့ဟာခွဲရင်တော့ဆရာရဲ့သွေးကျဲသွေးနှောသိရပါသိစရာလို့လားသူ့မှာလူနာမှာအရင်ကလည်း history မရှိဘူးသွေးကျဲစိလည်းတောက်နေတာမဟုတ်ဘူးလူနာမှာဟိုလည်းဟိုခန္ဓာကိုယ်မှာ liver အသေးပြဿနာလည်းမရှိဘူးကြောက်ကပြဿနာဖြစ်ဘာကြောင့်သွေးကျဲနှုန်းကိုတိုင်းကျင်တယ်လေပေါ့နော်ဆိုတော့အဲ့ဒါဟိုအပူ test တွေပေါ့အဲ့ဒါမျိုးဒီမှာ American Society of Hematology ကမလုပ်ပါနဲ့ဆိုပြီးကျွန်တော်တို့ဒီမှာတားမြစ်ထားပါတယ်ဒါပေမဲ့ဒီမှာလက်ပေါ့နော်ဆရာခွဲကန်ကြီးကတော့ CBC နဲ့ BM ဆို basic metabolic panel လေးတော့ဖောက်လိုက်ပါဆိုလူနာကလည်းကောင်းနေတယ်ဘာမှလည်းမဖြစ်ဘူးရလည်းမတော့ဆေးလည်းမတော့နဲ့သွားနေတဲ့လူနာတယောက်ဘာဆေးမှလည်းတောက်မနေလူနာတယောက်ကလည်းဟို CBC BM clinical တဲ့နေမှာကျွန်တော်ကဆိုဥမာသွားမခွဲမှာပါဟာနီယာခွဲမှာနိဆိုတော့ဟိုတချို့ CBC BM မိနာလက်ကတော့ဖောက်မလားမဖောက်ဘူးမလို့ဘူးဆိုတာမျိုးတွေဒါကျွန်တော်ဒီနေရာမှာဟို FSR မလို့ပဲနဲ့မယောင်ရတော့နည်းနည်းမလို့ပါနဲ့ပေါ့နော်နောက်တစ်ခုကကျတော့ဒီ X-ray ပေါ့နော် X-ray ကလည်း it's a kind of interesting ဟာခွင်းတော့ဒီဓာတ်မှန်လေးတော့ရမလက်လူနာချောင်းလည်းမစိုးမောလည်းမမို့အရင်အစရောကလည်းမရှိဘူးနားတောင်ကျတော့လည်းအကုန်ကောင်းတယ်ဘာကြောင့် chest x-ray why chest x-ray need to support the diagnosis ကျွန်တော်မှာတရား1000နဲ့တညပုံမြင်နေပြောစရာကျွန်တော်ရဲ့ကိုယ်တွေပြောစရာတွေအများကြီးရှိပါတယ်ကျွန်တော်ဒါနောက်ပိုင်းဟို clinical ဆွေးနွေးရင်ကျွန်တော်ထပ်ပြီးဆိုဒါပေမဲ့အချက်ကိုပဲကျွန်တော်ပြောချင်တာပါတယ်ဆို chest x-ray is unnecessary unwanted unless you are clinically indicated နော်ကို clinical နဲ့နေအောင်ဒါခုနဒီလူနာကမောတာအရင်မောတာနဲ့မတူဘူးဒါ heart failure မဟုတ်တော့မှ pneumonia လေးဖြစ်နိုင်တယ်ခုနကလည်းကိုဗစ်ဖြစ်တာ2ပတ်ပဲ3ပတ်ပဲစသဖြင့်ပေါ့နော် so you have to have some clinical indication that might lead into the chest x-ray and do it otherwise don't do it so that do the investigation is not for the sake of surgery or the surgical procedure just to think is clinically indicated. So that clinical decision is a key thing on the ordering the investigation. No, now the stress gonna be Luna and the G serious stress stress is so stress is indicated on the routine. What clinical indication surgery to stress has look
popular so make sure that when you order, you really mean it. You really want to find out. You really want to help the patient, rather than putting the burden on the patient. Hope you know. Dima develop. No, because slide make sure that when you order the test, make sure it's really worthwhile. It's really in alignment with the society guideline in it. Test here, Luna Mima Tento, the less Mama Luna anemia, CBC powder, Luna major silone, and I don't CBC there data. The myometamilome, Luna Kanagana Tuiton, hemoglobin baseline Walabe, Chowne Conlabe. So you should have a CBC before the surgery. Now you cross so much blood look time as a people do. Luna immunotherapy being in a surgery got the immunotherapy, bone marrow suppression, pancytopenia. You should know about the patient and CBC. A lot of hematological pathology, so most of the liver problem nearby, and the kind of cirrhosis is important. But I bet supplementary pancytopenia. So the more there is some of the tests is worthwhile the order just do it. Before the study, it's just a fine. Routine lab should not be the judging the decision. But when you have a complex, you should order the basic CBC, and the basic chemistry is required for the surgical purity. Another chemistry, PDBD should not be ordered routine unless patient has history leading this, unless patient taking the blood thinner, unless patient have a liver and renal dysfunction or nutritional issue. Now, basic metabolic panels or kidney functional correct. Now, patient kidney, the heart disease, she's in a loba. No patient medication then may alter the electrolytes loba. Not to go the glucose, but glucose or diabetes, she did to obese people, tendency, she did not steroid therapy, the glucose are a potent. I think it should be done routinely. Liver function is the result of the patient with the hepatitis, the cirrhosis, or she did to my loba. You got routinely malopane. You are going to urethral procedure. You look at it. No, pregnancy tests are low lam, low test. Because women or reproductive age got surgery, pregnancy test is a must. There's only one test that you would recommend is pregnancy test. Malula, anesthesia can have induced abortion. But the EKG, EKG, cardiac test, troponin, Belolumima load than the less. To be cardiac biomica, Naku, troponin and propian people, Belolumima or a load than less, so that non cardiac history shin load them are. A patient go into the high risk surgery doing load them are. A patient can age, that to the shield, again, Dala, American Airwan, European Cooter, American Chamsang Adama, or Ike recommend European Society, Lolo Yaris, Yaris, General, Nakudon Bomb, Yobro, Piotr, Sierra Samaro, Lecano Yano. That's why the cervical spine X-ray. My mother rheumatoid arthritis, Mapio de Bemelo. The Levema, the Loniama, Labra, or Cervical spine, or Shine. Savannah spine is the Elicoma, Baloniama, so the genuine anesthesia, so Negodilum, swear on Negodilum, Lamima, tube tears. The Elulumuri, the flexibility and the stability of the cervical spine. I mean, JT earlier, Sierra Samarma, rheumatoid Shida Lunago, and the Cia Dormison, cervical spine, the flash X-ray, or all I did look behind now. Nasija or Joby or Yaba. Not to go the drugs, not basic, Lunaria city down here. I mean, you know, then a young child on the good night, General Canaan, wrap up the bomb. You know, Biosia. Yeah, you know that you know, sing I'm not going to yell at. Siga. Luna city down here, Sigaro, generally standard order of the Sia, Besiri Dobro, Besiri Yabro, Be Wari sat down, what the Quemeni, the other Quemeni Manama, Sia order NPU, but Mama Sam Sama Nelu, Himadaban and Lubium, Sia Sijablu Lum. Sigaro,
you standard ကဆေးရတော့မှာကိုတောင်းနေကြဆေးရတော့ဒါပေမဲ့ချို့ဆေးတွေကတော့ချင်းအားဖြင့်လူနာကိုအကျိုးမရှိတဲ့ဟာလေးတွေကျွန်တော်အဲ့ဒါလေးကိုနည်းနည်းလေးဆွေးနွေးခြင်းတယ်ပေါ့နံပါတ်1ကတော့ diuretics diuretics ကတရက်လောက်မတော့လေဘာမှတော့မဖြစ်ဘူးဒီမှာ hydrochlorothiazide you should skip it at the morning of the surgery လူနာလည်းခဏခဏစီးသွားကြမလို့တော့ဒါပေမဲ့တချို့က heart failure နဲ့ LASIK dependent ဆိုတော့ဒါတော့ပါအဲ့တော့ဆုံးဖြတ်ချက်ကဆရာပုံမှာမဟုတ်ဘူးငကိုတွေကဆရာကသူတို့မှာဒီဆေးဘူးကဟိုလောက်ရှိမယ်ဒီ12မျိုး13မျိုးလောက်ရှိအထူးသဖြင့်ကျွန်တော်တို့မြန်မာတွေကဘာကြိုက်လဲ supplement တွေကျွန်တော်အဲ့ဒါကိုကျွန်တော်နောက်ဒီထဲမှာထည့်ပြောမှာနော်နံပါတ်1ကတော့ဒီ ACE နဲ့ ARBs ပေါ့နော် ACE နဲ့ ARBs အမှန်ကကျွန်တော်သုံးတယ်1990လွန်ခဲ့အနှစ်20လောက်ရှိနေ we know in and out about the ACE and ARBs it doesn't have any issues however ဒီဟိုကနောက်ပိုင်းမှာဒီ unexplained ပေါ့လေဒီ anesthesia ကဒီ induction anesthesia မှာ angioedema hypertension ရှိရဆိုတော့အခုဒါ European ဘက်ကလည်းပြောလိုက်ပေါ့နော်ဒီ ACE and ARBs should be should be on the ဟိုပေါ့နော် whole in the morning of the surgery အဲ့တော့ကျွန်တော် scenario 3မျိုးပြောမယ် now ACE and ARBs ဆို hypertension အတွက်တောက်တယ်လူနာ hypertension က well controlled ဖြစ်နေ so it's not really a big deal to hold in the morning of the surgery ဒါပေမဲ့ ACE and ARBs ဆို hypertension တွေတော့ blood pressure လည်းလို့သိပြီးတော့ well control မရဘူးဆိုရင်တော့ it doesn't make sense to hold the medication in the morning of the surgery blood pressure bounce back because လူနာငကိုတွေက anxiety လေးကလည်းနည်းနည်းရှိတယ်ဆိုတော့လေနံပါတ်3ကကျတော့ဒီ ACE and ARBs ဆိုဒီ heart failure အတွက်တောက်နေတဲ့လူတွေကြတော့ it should not be holding it ဘာလို့ you should be because it's a little bit complex so ACP ကတော့ဟိုပါပဲသူကဆရာဝါနဲ့ဆွေးနွေးပါပေါ့ anesthesia နဲ့ဆွေးနွေးပါအကောင်းဆုံး policy ကတော့ကျွန်တော်တို့ဘလို့ညွှန်ကြားလို့ရှိတယ်လူနာကိုညကိုတစ်လုံးပို့တော့လိုက်ပေါ့ဆိုမနေ့ခင်းမှာမေးစေးပေးတဲ့အချိန်မှာတော့မတော့တာကောင်းတယ်စသဖြင့်အဲ့ဒါဆိုတော့သူ့ရဲ့ ACE and ARBs ရဲ့ cardioprotective anything ကိုလည်းရမယ် anesthesia ရဲ့ induced hypotension နဲ့မရဘူးဆိုတော့ that's a kind of မွေးမသေးတုံချိုး policy ပေါ့နော်အဲ့တော့you should understand there's a complexity and there's also I can give you a tons of the study that's argue on both sides ပေါ့နော်နံပါတ်2က the beta blocker ကိုကျွန်တော်ပြောရင် beta blocker ကshould have got would have been a beta blocker you should be continuing beta blocker သူတို့ပြင် patient with a heart failure သူတို့ပြင် patient with the ischemic myocardial injury beta blocker should be continue ကျွန်တော်တင်မတော့နေရင်တော့မစတာကောင်းတယ်ပေါ့နော်ကျွန်တော်ဒါဟိုဆွေးနွေးမယ်ဆိုရင်နောက်ထပ်တနားကြီးကြာမစပြီးတောက်နေပြီးသားလူနာတော့ continue လုပ်တာအကောင်းဆုံးလို့ထင်တယ်ပေါ့နော်အဲ့တော့ three thing at rule make sure your beta blocker should be the selected beta blocker နံပါတ်1က beta blocker should be adequately beta blockade to get a cardioprotective action which mean basic heart rate က60နဲ့80ကြာမှရှိဖို့လွယ်နံပါတ်3ကတော့တကယ်ကောင်းတဲ့ beta blocker ကိုသုံးစေချင်တယ်ပေါ့အထူးသဖြင့် bisoprolol ရဲ့ toprol XL ရဲ့ဒီ carvedilol is stand out the best so you should be knowing the best for your patient especially with the ischemic and the heart failure myocardial injury ရှိတဲ့သူတွေမှာဒါတော့ beta blocker ရဲ့အကြောင်းပေါ့နော် no any other cardiac medication should be continue any other study should be continue however the တခြား clofibrilate တို့မလို့ study ကလွဲလို့တခြားဒီ lipid lowering agent should be discontinued now warfarin ကျတော့ warfarin is a little complex but the knowledge ကိုကျွန်တော်တင်ဒီကောင်တွေပြောနေတော့ကြာအောင်မယ်ဆိုတော့ကျွန်တော်ဆရာတို့ဆရာမစိတ်ဝင်စားမှပဲကျွန်တော်ပြောမယ်ဒါပေမဲ့အကြမ်းမြင့်သွေးကျဲစီကတော့ရက်ပါဒါပေမဲ့ရက်လို့ရှင်တော့တချို့လူနာရက်လို့မရတဲ့လူနာတွေရှိတယ်ဥပမာ half valve လူနာတွေနော် mechanical half valve ရှိရရက်လို့မရဘူးတော့ DVDP recent ရတိုင်းတက်ရက်လို့မရဘူးဒါပြီးတော့ဒီဟိုမှာ chest tube pass ကိုဆိုတကယ်လို့ stroke ရထားလို့ဟို chest tube pass high ဖြစ်တဲ့လူနာဆိုရက်လို့မရဘူးဆိုရင်အဲ့ဒါဆိုကျွန်တော် bridge လုပ်ရတယ် bridge ကိုကျွန်တော်တို့ဟိုလုပ်ပါတယ် Lovonox နဲ့လုပ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ကတော့ mix set ပဲအသေးဟို technology နဲ့တကယ် technical detail ကတော့ကျွန်တော်ဆွေးနွေးခန်းမှာကျွန်တော်ထပ်ပြီးဆွေးနွေးစေခြင်းဆွေးနွေးပေးပါမယ် heparin drip ရှိလို့ရှိရင်တော့အနည်းဆုံး3နာရီ4နာရီကြာရပ်ပြီးမှခွဲလို့ရပဲလုံးမလို့ကြတဲ့ heparin ဆိုလို့ရှိရင်ဒါအနည်းဆုံး1ရက်ရပါတယ်တော့တခြားခုန Novax ဆိုလို့ရှိရင်2ရက်ရပါတယ်ခဏလေးကျွန်တော်ဒါဆေးတွေကျွန်တော်အကုန်ပြောလိုက်ပြီးတော့မှကျွန်တော်တို့ဆွေးနွေးခန်းကိုစာရNovax ဆိုရင်2ရက်1ရက်ဆိုတာတော့ဒါ renal function ကောင်းတယ်2ရက်ဆိုတာ renal function EGFR ကျနေတာတို့ elderly people ဆို2ရက်လောက်ရရင်တော့ကျွန်တော် 100% or 99% clear ဖြစ်သွားပါတယ် aspirin ကတော့
should be continued aspirin go down nida ga primary prevention ga mataw ja ro lo thin mare yin no taw de aspirin de long ga da na long ye guardian angels lu dain taw ni ja da me aspirin aku naw pai ga primary prevention no badu ma mataw taw ne ke lo shin no de ba law yet pe ba no aspirin go price secondary prevention နဲ့တောင်းနေတယ်ဥမာ stand ရှိလို့တောက်တဲ့လူဥမာ stand ကလည်းတစ်နှစ်ကျော်တောက်ဆိုရင်ကျွန်တော်တို့ပုံမှန်ဟိုတော့ group level ဆိုရက်လိုက်ပြီးတော့ aspirin နဲ့ပဲကျွန်တော်တို့ continue လုပ်တာမြင်ရတယ် aspirin should be continue during the surgery ပေါ့ no matter ဒါပေမဲ့တခြားsurgery ကဥမာကျွန်တော် neuro surgery တွေပါကြတော့ high risk surgery ဆိုရင်တို့အဲ့ဒါတော့ဆရာဝန်နဲ့ဆွေးနွေးပေါ့နော် risk နဲ့ benefit တွေကိုပြောပြီးတော့အများသောဖြင့်တချို့လူနာတွေကလုံးဝကို blood တင်တာကိုအထိမခံဘူးအထူးဖြင့် surgeon တွေပေါ့နော်ဟာဆရာ spine surgeon တို့ neuro surgeon တို့နည်းနည်းစကားပြောတာနည်းနည်းဟိုလုပ်ပါတယ်ဒါသူတို့ရဲ့ဟိုဖြစ်ဘာသူတို့က they know their patient best လေအဲ့တော့သူတို့နဲ့ဆွေးနွေးပြီးတော့ရက်တင်ရက်များသောဖြင့်တော့လူကနှလုံးယောဂအခန့်ရှိခဲ့တယ် stent ရှိတယ် cabbage ရှိတယ်ဒါမှမဟုတ် manipulate coronary manipulate လုပ်ပြီးသားရှိခဲ့တယ်ဆို aspirin ကိုတော့ continue လုပ်စေချင်ပါတယ်ကျွန်တော်ပြောချင်ပါတယ်ခဏ clavis ကတော့9ရက်ကြာရပါဒါပေမဲ့လို့လည်းအဲ့ဒီမှာ drug eluting stent ဆိုတော့ဒါ6လတစ်နှစ်ဆက်တော့တွဲတော့စေချင်တယ်ခွဲရမယ်ဆိုလို့ရှိရင်အဲ့ဒီလူနာကို dual antiplatelet မှာပဲကျွန်တော်တို့ခွဲစေချင်ပါတယ်နောက်တစ်ခါ NC ကတော့လိုရင်တော့ရက်လိုက်ပါ2ရက်3ရက်ဆိုရင်တော့ clear ဖြစ်သွားပါတယ် insulin therapy တော့ကျွန်တော် long acting ဆိုတော့ဒါ continue လုပ်ပါဒီ short acting နဲ့ဒီ short acting နဲ့ intermediate acting ဆို intermediate ဆိုကျွန်တော် reduce 50% short acting ဆိုလုံးဝမပေးပါနဲ့ oral hydroglycemic ဆိုရင်ရက်ပါနော် steroid ဆိုရင်ခုန steroid သုံးတဲ့လူနာဆို stress ထုတ်ပေးရမယ်ပေါ့နော်ကျွန်တော်အဲ့မှာအဲ့ဒါ steroid ကဏ္ဍကြရင်ကျွန်တော်တစ်ချက်ပြောမယ်နောက် supplement တွေသူတို့ supplement တွေတော့ကျွန်တော်ပြောချင်တယ်ပေါ့ all these supplements should stop it ဥပမာဆိုတော့ဆရာကြီးကိုဂျူတန်လေးတောင်းနေပါဖြစ်တယ်ဆိုကိုဂျူတန် can be a blood thinner vitamin E can be a blood thinner ကျွန်တော်ဒီ fish oil can be a blood thinner ကျွန်တော်ဒီ study တွေ after study ပေါ့ supplements may helpful for the heart and long term but you know if you're using a short term for the surgery you should stop it at least no harm by stopping the medication 7 days before the surgery ပေါ့နော်ကျွန်တော်အခု wrap up လုပ်ပါမယ်နောက်9 မိနစ်ကြာမယ်Now, pulmonary risk ဆိုတာလူနာတွေတော်တော်များများက cardiac risk ကိုပဲများတယ်ပေါ့ pulmonary risk ဆိုတာရှိပါတယ်ဥပမာခွဲပြီးမှ pneumonia ရတာခွဲပြီးမှ atelectasis ရမယ်ခွဲပြီးမှချောင်းဆိုးတယ်ဟိုစသဖြင့်ခွဲပြီးမှ respiratory failure ရတယ်ဆိုတာမျိုးကဘာကြောင့်ဖြစ်တာလဲဆိုကျွန်တော် predict လုပ်လို့ရတယ်ဒီသဖြင့်လူနာတွေအသက်ကြီးတဲ့လူနာ COPD ရှိတဲ့လူနာ OSA ရှိတဲ့လူနာ heart failure ယူနေအရင်တော့ poor functional status ယူနေ smoking ရှိတဲ့လူနာ pulmonary hypertension ရှိတဲ့လူနာတွေဟာ increased risk ရှိပါတယ်အဲ့လူနာတွေကိုဘယ်လို predict လုပ်မလဲဆိုတော့you cannot just send everybody to the pulmonary function test you cannot send everybody to the sleep study ပေါ့နော်အဲ့တော့ကိုက clinically ပဲ screen လုပ်ပြီးတော့ရမယ်ပေါ့အကောင်းဆုံး screening ကတော့ဒီဟိုပါပေါ့ကျွန်တော် stop bank ဆိုတာရှိတယ်ဒါ again ကျွန်တော်ဒီဟို calculator လေးကိုသုံးကြည့်ပါပေါ့ဥပမာလူနာ obese ဖြစ် obesity က2မျိုးရှိတယ် the healthy obese bad obese is obesity with the OSA is a bad obese အဲ့တော့အဲ့ဒီဟာအဲ့လူနာတွေကို predict လုပ်ပါအထူးသဖြင့်ဒီ pre-op မှာအဲ့ဒီ OSA ကို screen လုပ်တာအရေးကြီးပါအဲ့တော့လုပ်ပြီးလို့ရှင်လည်းတော့ predictable course နဲ့ပေါ့ကျွန်တော်လူနာကိုဘယ်လိုဆောင်ရန်ရှောင်ရန်လေးတွေတို့အတွက်တိကျခိုင်ခံလေးတွေရှိပါတယ်ကျွန်တော်တော့ဒီနေ့ကတော့ menu ဖတ်တဲ့နေ့ပဲပေါ့နော်ဘာလို့ဆိုတော့ဟိုပြောတဲ့ကိုင်ကခြေတော့ဟိုဆွေးနွေးရစရာတွေကများနေပါတယ်ဒါပေမဲ့ကျွန်တော်တို့အနည်းဆုံးတော့ဆရာမတို့ guideline လေးတွေနားလည်ထားစေချင်တဲ့သဘောပါပဲเนาะနောက်ဆုံးတစ်ခုကတော့ဒီဟို endocrine ပေါ့ endocrine ကခုနပြောသူ diabetic တွေကို management လုပ်တာ it has to be that all the diabetics should be the priority on the surgery ပေါ့ဆရာမတို့ခွဲခန်း list ထွက်လာပြီဆိုရင် diabetic patient should be number 1 or number 2 because they cannot stand long prolonged NPO လေဆရာကြီးအစမစားရင်စားတာပေါ့ diabetes မှာစားတော့အဲ့ကြဘာလို့မ sugar ကြတော့မလို့ insulin လည်းပေးထားတယ်ဆိုတော့ it's a kind of complex pain in the neck you should be sending diabetic to the first in the surgery ခွဲမြင်မြန်ပြီးမြင်မြန်စားမြင်မြန်ပြန်မယ်အဲ့ဒါ that's the best policy ပေါ့နော်အဲ့တော့ခုနလည်းပြောပြီးပါ long acting should be continue short acting should be hold or it will be metformin ကိုတချို့က24နာရီကြိုပြီးရတယ်လို့ဆိုရှိပါတယ် guideline နဲ့မှာဒီကတော့European ကမပြောထားတော့ကျွန်တော်အဲ့ဒါကိုတော့ standard တော့မဟုတ်ဘူးဒါပေမဲ့များသော American guideline တွေက24နာရီကြိုရရမယ်လို့ဆိုတာအဲ့တော့ဒီ NPH ဆိုရင်50%ဖြော့ရမယ်
နောက်ပြီးတော့thyroid ပေါ့ thyroid မှာ2မျိုးရှိတယ် hypothyroid hyperthyroid hypothyroid is probably most common ဆရာတို့အများဆုံးတွေ့နေကြတာဖြစ်ပါတယ်အဲ့တော့သူတို့ thyroid function test ဆိုအထူးတလဲလုပ်ဖို့မလိုပါဘူးတောက်နေကြဆေးကိုပဲသူကကျွန်တော်ပုံမှန် hypothyroid ဆိုတစ်နှစ်ကိုတစ်ခါဒါမှမဟုတ်6လတစ်ခါလောက်ပဲ thyroid function လုပ်ပါတယ်အဲ့တော့လုပ်ပြီးလို့ရှင်လည်းဒီဟိုခွဲမဲ့အတွက် thyroid function အထူးဖြင့်လုပ်ဖို့မလိုဘူးတောက်နေကြဆေးကိုပဲတောက် clinical adjustment is a key thing ပေါ့နော် bradycardia မရှိဘူး tachycardia မရှိဘူးခုန weight gain မရှိဘူး weight loss မရှိဘူးကို heat intolerance မရှိဘူးဆို you just judge it this is clinically you thyroid let it go ပေါ့အဲ့တော့ hyperthyroid ကျတော့နည်းနည်းလေး cue site ဘာလို့ဆို hyperthyroid က control မရလို့ရှိရင်ကျွန်တော်တို့ဒီ thyroid storm ဆိုတာ surgical induced thyroid storm ဆိုရတဲ့အတွက်အနည်းဆုံးတော့ဟိုတည်ချာလေး thyroid function လေးတော့အထူးသဖြင့်အဲ့ခွဲကန်လေးတော့တစ်ချက်တော့ကျွန်တော်တို့တစ်ချက်ထောက်ပြီးတော့ဖန်စစ်ကြည့်လိုက်ပါနော် control မရတဲ့ surgical postpone လုပ်ထားပါကျွန်တော်အဲ့ control ရမှာပဲကျွန်တော်ဆိုပါလို့ပါနောက်တစ်ခါ steroid ကိုပေးတဲ့ဟာက the rule number က3ခုရှိ steroid က5 mg နဲ့ကျော်သွားရင် adrenal suppression ရမယ်နောက်ခုန steroid ရဲ့ dose က3 weeks နဲ့ကျော်သွားရင် adrenal suppression ရမယ် even your patient is not currently taking steroid here you know ကျွန်တော်သိချပြောရင်ဥပမာဒီကလေး asthma ရလို့လူအောင် steroid ပေးလိုက်တယ် the steroid ကတဖြည်းဖြည်းနဲ့ deep ပိုင်းလို့တယ်ဒါပေမဲ့ခွဲမဲ့နေမှာ steroid ကမရှိတော့ဘူးအဲ့လိုနောက်ဆရာရဲ့ဟိုက stress ဆိုတာဘာလဲဆိုကျွန်တော် additional bolus steroid ကို at the morning of the surgery မှာပေးရတော့ stress ဆိုခေါ်ပါတယ်ပေးရတဲ့ရည်ရွယ်ချက်ကဒီ adrenal excess suppression မဖြစ်တော့ဘူးလူနာကခုန adrenal lazy ဖြစ်နေတော့ဒီကျွန်တော်ဒီက steroid တွေတောက်နေတော့သူ့ရဲ့ adrenal gland က lazy ဖြစ်နေတယ် surgery says stress and the steroid not not appropriately ဟိုပါ increase ဆိုကျွန်တော်ကအဲ့လူနာရဲ့ stress အတူကို anticipate လုပ်ပြီးလို့ရှိရင်အဲ့ stress ဆို steroid ကိုဒီ hydrocortisone ကိုကျွန်တော်90နဲ့100ပေးလို့ရှိပါတယ်အဲ့တော့အဲ့ဒီသူ့ရဲ့ rule ကခုနပြော3ခုကိုအမြင်မှတ်ထားပါ daily dose ကိုမှတ်ထားပါ duration ကိုမှတ်ထားပါအဲ့နှစ်ခုကခုန daily dose က5တဲ့ကျော်သွားတယ် duration က3 months တဲ့ကျော်3 weeks တဲ့ကျော်သွားလို့ရှိရင် you should be giving a steroid stress dose ပေါ့နော်ပေးပါဒါ is a standard recommendation ပေါ့နော်နောက်တစ်ခါဒီ hepatic pathology acute hepatitis နဲ့ acute liver injury ဆိုတော့ဘယ်တော့မှခွဲခန်းတွေကိုမပို့ပါနဲ့ဘာလို့ဆိုတော့နှစ်ခုပေါ့နံပါတ်1က anesthesia it's harmful to the patient it can exacerbate and make a bad outcome အနေ surgery နဲ့ anesthesia နှစ်ခုစလုံးဟာဒီနုနယ်နေတော့ injury ရနေတော့ liver နဲ့မသင့်တော့ပါဘူးဒါပေမဲ့ chronic ဖြစ်တဲ့လူမြန်မာပြည်ရဲ့ population အများစုအထူးသဖြင့်ဘီပိုးစီပိုးတွေဝင်နေတဲ့လူတွေကဆရာကြီးကောင်းနေတာပဲသူတို့ခွဲလို့မရဘူးအဲ့ဒီလူနာကြရင်ကျွန်တော်ဘာနောက်ထပ် additional score ကပါလဲဆိုခုနchild abuse score ရှိတယ်နောက်တစ်ခါဒီ male score ရှိတယ်ပေါ့နော်အဲ့ score နဲ့ပြန်ထောက်ကြည့်ခုန child က A ဘာမှ answer လို့လည်းမရှိဘူး side လည်းမရှိဘူး level ရှာဆိုင်တော့ level fail လည်းမရှိဘူး male score ကလည်းအကုန်ကောင်းတယ်ဒီကို bilirubin လည်းမရှိဘူးကျွန်တော် PDN လည်းကောင်းတယ် albumin လည်းကောင်းတယ်ဆိုကျွန်တော် it should be okayနောက်တစ်ခါလူနာက child လည်းမကောင်းဘူး male လည်းမကောင်းဘူးဆို you can't push the chronic liver to the surgery it's a disaster I'm telling you that you know male score လည်း16တဲ့များနေတယ် child view က B နဲ့ C ဖြစ်နေဆိုတော့ it better to choose a non ဟိုပါနော်ကျွန်တော်မခွဲတဲ့ဥပမာကျွန်တော်ဒူးနာစီပဲတောက်တော့ကျွန်တော်မခွဲတာဘူးကောင်းနောက်တစ်ခါ patient with a stroke patient တွေဆိုတော့ကျွန်တော်တို့3လနေ6လကိုနားဖို့ကော3လတော့ standard recommendation ချို့ကတော့6လထိနားပါပေါ့နော်ပြောပါတယ်အဲ့ဒါ surgery ကိုတမ်းပြီးမခွဲလိုက်ပါနဲ့နောက်ပြီးအများအားနဲ့ chest tube vest ကိုသုံးပြီးတော့သူတို့ရဲ့ anticoagulation ကို adjust လုပ်ပါနောက်ပြီးဒီ carotid bruit ကိုတော့ထည့်တောင်ဟိုစားထဲမှာထည့်ပြောဖို့မလိုဘူးပေါ့ is unreliable predictor for the stroke ပေါ့နော်အဲ့ဒါလေးကိုကျွန်တော်တစ်ချက်The direct patient with the cancer should consider with the other comorbidity နဲ့ဒီ cancer ကြောင့်ဖြစ်တာရဲ့ဒီ morbidity mortality အပြင်ဒီ cancer chemotherapy နဲ့ radiation therapy ရဲ့ effect ကြောင့် patient functional status ကျနေတယ်အဲ့ဒါတွေအကုန်လုံးကိုကျွန်တော် consider လုပ်ရပါတယ်number ဒီ cancer therapy ကခဏပြ cut ကိုထိနိုင်တယ် lung ကိုထိနိုင်တယ် kidney ကိုထိနိုင်တယ် liver ကိုထိနိုင်တယ်ဆိုတော့အဲ့ဒါကို comprehensive review လုပ်ပြီးမှကျွန်တော် medical optimization နောက်တစ်ခုကမမေ့ဘူးလို့တာ surgery might be the only chance for the patient ကျွန်တော်အဲ့ဒါလည်း surgery လည်း postpone လုပ်မရဘူး how we can optimize it so that's another ဟိုပေါ့နော်ဆွေးနွေးကန်တစ်ခုပေါ့အဲ့ဒါလည်းဒါဆရာတို့ဆရာမတို့ပြောမယ်ဆိုတော့ကျွန်တော်ကဟိုဆရာတို့ဆရာမတို့ပုံမှာဟိုတာဝန်တစ်ခု
ပေးလိုက်တဲ့သဘောပါအရင်တော့ဟာဆရာခွဲတာကgeneral လို့မဟုတ်ဘူးခွဲတဲ့ဆရာဝန်နဲ့မေးစေရလို့ပဲဆိုတော့အဲ့လိုမျိုးစစေချင်ဘူးပေါ့နော် because primary doctor take more responsibility and that will make your patient going to like you more the patient going to get a better the bottom line patient outcome it is getting better if you know how to handle the preoperative the arts go the preoperative medicine ရဲ့ concept ကိုနားလည်လို့ရှိရင်ဆရာတို့ဆရာမတို့လူနာဟာတခြားလူနာတွေတခြားဆရာဝန်တွေနဲ့မတူကျွန်တော်ပို့ပြီးကောင်းလာလိမ့်မယ်ကျွန်တော်မျှော်လင့်ပါအဲ့တော့ကျွန်တော်ဒီ summary နဲ့ပြောချင်တာဒီ concept ကိုသိရ preoperative medicine is not you have to consider it as a specialty the specialty belongs to you the primary care provider should have understand the basic governing principle to make them better, to have a better outcome, better result, lesser cancellation, and make you a good transition period, like a wedding, like a trip to the airport. Number one, surgical risk, number patient risk, patient functional status of people. Hey, don't people generally preoperative management general pure. Now the pivotal role the current play up the manager the CRO but Luna Len Nale Tare, Hobaga, Queresia when a season open communication. Yeah, it takes 5 to 10 minutes of your time. Patient outcome could be 50% better if you put additional extra step to get a better patient management. No, Dima boss look at me, Sarah Meganish, General Sabra, or the pick, General Ching, no, thank you so much for your attention. General need the loud lumina lamel let town. General Megani is sub, what lumino, General Cook boss look like me. Jesus to my Siawini. Well, Chapok say my Megoni Roshini, Paluyala, sir. Hey, General Cook Sabi to Kudim Piogia, no? Luna preoperative status ma hepsi retro testing look that sheep la and Yama Pima preoperative testing beside the blood. General Mole, Malo Sachin, we have also General knowledge, Sierra Beniani, Lado, General Sima. You have to assume that, everybody has contagious. Baza, humanity, do a CIA do it as Semabono, general winani or infection, while the B positive, C positive, general Moquebus or Siawane Shire, Mojanobera Moshira Moshire. I mean, guideline. Lopo below. Ma isha mi lopo lula the me. Not to go Arab, no syphilis lopo la. So all the blood and blood-borne contagious infection, it's not should not be a contraindication for surgery. No, so that was Sharo Madeja and Clam na Tower was no, Siamai, no one pit so Quasia Shara Quayama, Luna Sibushi and the way Jama Guma Soros, Makoya Matawa. That is not a contraindication. We never test routinely for the blood-borne diseases before the general BDILO, BDILO Lula, HIV Lula, so general Tribute. Edlo surgeon, general recommend educate lower. Me test my local material are positive. Luna Rango University, you have to accept that they all are contagious. All the blood and blood products are contagious, and to you and to the others. You have to take the universal precaution. Pinna the Queen or the Myint, the Miesi or Coniaria movie on a Myint, Queering out of Myint that had a cow, a cow out of me with Jaramala, Glaucoma, one needed stick and you Natali with her. Yes, it is dangerous to, they call it occupational hazard, no? There's only way you can get around with is universal precaution. General America helps the head digo routinely malobao. No megun jia. Megun dawe. Not the content or cataract surgery look at you might be mad.
fit to operation down mare below nina recommend or I like count and make only the kuba cataract surgery number take out general fit for operations or it should not be the word the general is the only word mare. You can't issue a fitness, it's not your job to say the patient is fit to go or not fit. Low you are just medically optimized. So how you can improve the outcome. Cataract is a general calculator. Cataract is a low risk surgical procedure. But cataract cataract is probably cataract cannot have any negative impact on the but the cataract Luna is still awake and doesn't have any impact. So generally cataract surgery address special recommendation one standard recommendation you are patient medically optimized. Gonna take bit time. Little nearly born a good luna get a quabirama nam jabupium so no see you little nearly take biba. You once you are gonna shed a good treatment to say that miani no le and McCoy the neighbor nearly say Waluma Kuluna or a gong Milonco and Milonly gong in abono or the say out of John don't allow to be ching label. The say out and she member him, I'm a machine general the Mimabia diabetes soon is I don't know, but you better know your patient and get a best management. So Lunaga it's a no-brainer. Luna walking, talking, stenching and no problem, blood donation, no problem, hypertension, diabetic. As long as you have a chronic medical conditions under control, you just let them go and never use the word medical about fit to go. Pure medical work about usage patient medical optimization. Hey, patient money. Everything is as bad as it can be, so patient let them go. So cataract go better. Postpone you just let them go. Unless you see something gross wrong. Blood pressure, they should say, allow penny, they see a cigarette, and then look chinabona, mild adjustment or look for lure. When you want to see a dance and all that. Madoade, we're gonna ask my issue in a town is so go the banner by Saturday. So you know what you can say okay and what is not okay. What the eye surgeon what you know is your patient agreement is your patient is an average and they are a normal routine. Or is only you can make the call. Kuluna da Bowman a chini shidala, the moment Lolo said new asthma the time sounding man in a so you just hold back a little bit. No, it's not no brainer. It's you can adjust it, but cataract is a minor surgical risk, and the call can make it done easy. Not to go about it. How should choose the among the echo and the bro BNP and EKG cardiac risk assessment if we have a limited resource? Right, the limited resourceရှိတဲ့နေရာတွေမှာဘာတွေလိုတယ်လဲဆိုတော့အဲ့ဒါလည်းကောင်းတဲ့မေးခွန်းတစ်ခုပါအဲ့ဒါကျွန်တော်ခုနက ACCA ရှင်နဲ့ ESC guideline ကိုပဲကျွန်တော်ပြောပါမယ်အဲ့တော့ဆရာတို့3 parameter ကိုအမြဲတမ်းမှတ်ထားပါနံပါတ်1ကဒီ surgical risk နံပါတ်2 patient risk နံပါတ်3 patient functional status အဲ့တော့ကျွန်တော် scenario တွေအမျိုးမျိုးကျွန်တော်အရင်တော့ quiz တွေနဲ့ကျွန်တော်လုပ်ပြီးတော့ဆရာတို့ဆရာမတို့ဆုံးဖြတ်ခိုင်းတယ်ပေါ့နော်ဒါအခုတော့ကျွန်တော်မဖြစ်လို့ကျွန်တော်လူနဲ့ဆွေးနွေးတာပိုကြိုက်တယ်လို့ဆိုပြီးတော့ကျွန်တော်တို့ဆရာတို့ပဲဆွေးနွေးကြည့်ပါဘယ်လူနာတွေတွေ့တယ်ဘယ်လိုလူနာကို stress လုပ်တယ်လဲဘယ်လိုလူနာပို့တယ်လဲဆိုတာကိုကျတော့ဆုံးဖြတ်မှာဆရာတို့ဆရာမတို့ပေါ့နော်ခုနလူနာတိုင်းကတော့surgery သွားတယ်ဆိုရင်ဒါ at least moderate ဥပမာဆိုပါabdominal surgery သွားမယ်total abdominal hysterectomy ပေါ့နော်ဒါဆိုကျွန်တော် consider as a moderate risk အဲ့တော့လူနာမှာခုန hypertension ရှိတယ် diabetes ရှိတယ်ငကိုတော့လည်းရင်ဘတ်အောင်မှုတယ်ဒါမှမဟုတ်လည်း EKG is normal လူနာမေးလိုက်တဲ့ခါကျတော့အဲ့တော့လူနာရဲ့ risk က moderate risk ဖြစ်တယ်အဲ့တော့ဆိုရတော့အဲ့မှာလူနာ gray area ကိုရောက်တာအဲ့တော့ last determination factor က walking talking ပေါ့လူနာတော့လာပြီးတော့လှုပ်ရှားပြီးနေတူပါထမင်းချက်ဟင်းချက်အိမ်မှာတန်ရှင်းလို့ဘာမှလည်းမောလည်းမဟုတ်ဘူးအောင်လည်းမရှိဘူးဘာလည်းဖြစ်ဆို let it go you don't need a stress test. You don't even need an EKG you don't even need an echo for the pre-op assessment you just let them go
no investigation is required if you are walking and talking and functional without having cardiac symptoms. So clinical judgment is play a key role. Era general dia America မှာလည်းဟုတ်တယ်တကဘာလုံးကဆုံးဖြတ်တဲ့guideline မှာအဲ့တော့အကုန်လုံးကfunctional status probably the key factor determining အဲ့တော့ဘာမှမသေးကြတဲ့ gray area ဖြစ်မှသာကျွန်တော်တို့ stress test လုပ်ပါတယ်နောက်တစ်ခုပြောချင်တာကျွန်တော်ပြီးခဲ့တဲ့နှစ်တစ်ခါတော့ကျွန်တော်ဒီ bedside echo ကျွန်တော်နည်းနည်းလေးပြောဥပါတယ်ဆိုတော့အဲ့ဒီမှာလည်း it's not a bad idea you just primate do yourself promoting as a quick assessment of the LV systolic function ပေါ့နော် excuse me အဲ့တော့ကိုယ့်ဘက်ကိုဆေးကခုနဟိုဟာလေး portable ultrasound လေးတက်ထားတယ်ဆိုတော့ဟိုကတော့ European guideline တွေကလည်းအခုအဲ့ဒါလေးတွေစပြောလာပြီပေါ့နော်အရင်တော့အဲ့ဒီ focus က point of care ultrasound exam မှာဟိုဟာထဲမှာ guideline ထဲမှာမပါသေးဘူးအခုနောက်ပိုင်းနည်းနည်းလေးစပြီးတော့သူက it's not a bad idea ဆိုတဲ့သဘောမျိုးလေးပေါ့လေသံလေးတွေကျွန်တော်ပြောင်းလာတာတွေ့ရတယ်2023 guideline ထဲမှာ the focus ရဲ့ role လေးကိုထည့်လာတယ်ပေါ့ it's not a standard recommendation yet but if you have limited resources it's not a bad idea to have it put it on your assessment it will give you an extra credit not to your patient's care နောက်တစ်ခုပါရှိတယ်ဆိုတော့ cataract surgery ဟုတ်ပြီအဲ့ဒါပြီနောက်တစ်ခုကချက်ပေါက်ဆဲမှာတော့ကုန်သွားပြီဆရာဟုတ် MBBS ဟိုမေးချင်တာလေးများရှိရင်လည်းဆရာတို့မိုက်ဖွင့်ပြီးမေးလို့ရပါတယ်သိချင်တာလေးများရှိရင်မိုက်ဖွင့်ပြီးမေးလို့ရပါတယ်ဆရာအဲ့တော့ကျွန်တော်ကthe preoperative medicine is like a kind of it's a new territory နိဒါပေမဲ့အခုဆရာတို့ကျွန်တော်တို့ကြုံနေရပြီပေါ့နော် surgeon တွေနဲ့ဆွေးနွေးနေရတယ်ဥပမာခဏနေ ortho ကပြောမယ်ခဏနေ ENT ကခဏနေ GY ကပြောမယ်စသဖြင့်ဆရာတို့က you have to keep an open communication နိ so being having a knowledge with the preoperative medicine give you additional helpဆွေးနွေးနေရမှာပို့ပြီးတော့လည်းဟိုဖြစ်လာတယ်ပေါ့အဲ့တော့ကျွန်တော်ကဒီ reference ဟို guideline ကိုအမြဲတမ်း look up on the international guidelines ပေါ့နော်အဓိကတော့ဒီ American ဘက်က ACC European ဘက်က ESC guideline တွေရှိပါတယ်အဲ့တော့လွယ်လွယ်ကူကူနဲ့နောက်ပြီးတော့စာအုပ်ကလေးတွေလည်းကျွန်တော်စာအုပ်လည်းကြော်ညာတာမဟုတ်ဘူးဒါပေမဲ့ရှိနေတဲ့ guideline လေးတွေတော်တော်များများလွယ်လွယ်ကူပဲ handle ဟိုဟာလေးတွေရှိရဆိုတော့ဟိုဖတ်ကြည့်ပါလေ့လာပါကျွန်တော်ဆို it's not that difficult and it's within the tip of your finger if you know how to manipulate how to handle the situation your patient will be better off နော်ဟုတ်ပြီကျွန်တော်ဒီကိုလာတဲ့အခုဒီနေ့မစိုးပါဘူးเนาะဒီလောက်ဟိုအရေးဒီလောက်တက်လာတာကျွန်တော်အများကြီးလာတဲ့အားလုံးကိုဆရာမကြီးတယောက်ချင်းစီကိုကျေးဇူးတင်ပါတယ်ဘာမှပြောချင်တော့